ပွဲမီလို့ရဲ့ဒေါသဆိုတာကတော့ဟုံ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 နဲ့ကောက်ရိုးပုံမီဆွဲသလိုပဲအဲ့ဒီနှမျိုးစလုံးနဲ့ဘဝတိုင်းမဖြစ်ချင်လို့ကြုတ်ကျင့်တာမကောင်းဘူးလားမှန်ပါဗျာဒီကနေ့ကနေဦးတို့အမိုင်းသေးလို့လူလူချတန်းကြဒီကောင်းမှုဘဝတိုင်းဘသူကမှအမြင်မထွက်ချင်လို့ဒီလိုကောက်မှုလောက်တာဘဝတိုင်းဘသူကမှစိတ်မဆိုးချင်လို့ဒီလိုလောက်တာဆိုရင်မကောင်းဘူးလားအဲ့ဒီတိုင်းလောက်ကြတဲ့ဒါမှလူကောင်းဖြစ်လာမယ်နော်အေးအလုံးအတွက်ဒါ guidance call အဲ့ဒါကြောင့်ဓမ္မရဲ့အသေးပဲကိုဗမာတို့ဘာသာပြန်တယန်းလို့ဘာသာပြန်ဘုန်းကြီးတို့ဟိုဘက်တိုင်းပြည်ကလူတွေကြတော့ဗုဒ္ဓသီ45နေ့ပါဟောလေဓမ္မဟောဓမ္မဆိုတာပါလဲဆို guidance of the mankind လူသားတို့ဤလမ်းညွန်းဒီလိုပြောပါတယ်နော်ဧချမ်းတဲ့လမ်းကြောင်းကိုသွားဖို့ရန်တခုညွန်ပေးလိုက်တယ်เนาะဧကံမူကြောင့်ဘဝဆက်ဆက်ဘုသူကိုမှပါရဲလေအမျက်မထပရစေနဲ့ဧကံမူကြောင့်ဘဝဆက်ဆက်ဘုသူကိုမှဒေါသမဖြစ်ပရစေနဲ့အဲဒါကြောင့်ဣမိနပုညကံမေနဧကံမူကြောင့်ဘဝပဝေဘဝကြီးငယ်သောသမအာနာတိသူနေသောတံတော်ရုံဘုံကိုမိဆွဲသလောက်တဟုံဟုံတောက်လောင်တဲ့ဒီဒေါသမျိုးသည်မပဝေပေဘဝမမမပြပြရစေနဲ့ရလို့ဒုတိယနှစ်ခုမြောက်သောဝရံစုကိုရစေကောင်းစွာမသွဲတောက်ဆော့တော်မူခဲ့ပါပေသတည်းနောက်တစုတောင်းနာကနေလောဘံနဲ့သူဇပတိသူဇသနိဟင်တကြမေအဟံဃာတိဣမိနာပုံညကံမေနဤကောင်းမှုကြောင့်ဘဝဘဝေဘဝကြီးငယ်သောဆွေမဣမိနာပုံညကံမေနဤကောင်းမှုကြောင့်ဘဝဘဝေဘဝကြီးငယ်သောဆွေမနေလောဘလောဘမပြစ်ပရစေနဲ့ဆိုရတတယံသုံးခုမြောက်သောဝရံစုသောဝရိဝရမိယာစာမိတောင်းဆိုပါရရဲ့လောတတိယသောကုမြောသောဝရံစုကိုရာစီကောင်းစွာမသွဲတောင်းဆိုတော်မူခဲ့ပါပေသတည်သာဓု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 ရာပြာဘဝအဆက်စေဒီကောင်းမှုကြောင့်လောဘလည်းမဖြစ်ပရစေနဲ့ဒေါသကိုတော့နှဆင့်ခွဲပြောသွားတယ်နော်နှုသောဒေါသကိုကောဒလို့ပြောသွားတယ်ကြမ်းတဲ့ဒေါသကိုတော့ဒေါသလို့ဒီစလုံးပဲပြောတယ်နော်အယုံမြက်သလိုမြက်တဲ့မြက်တဲ့နဲ့ဘသူမှစိတ်တွေခုခုပြီးတော့မနေပါရစေနဲ့နောက်တစ်ခုကလည်းအဲ့ဒီမြက်နေတဲ့ဒေါသကိုမထိန်နိုင်လို့ပေါက်ကွဲထွက်လာတဲ့အခါကိုနေကလေချောင်းမှာအယိုးလေးမြက်နေတာကနေအဲ့ဒီအယိုးကြီးကြီးကလေချောင်းကိုဖောက်ထွက်လာသလိုပေါ့စိတ်ထဲကဒေါသတွေနှုတ်ပေါ်ကိုယ်ပေါ်ကိုပေါက်ထွက်လာပြီးတော့လွန်ကျူးတဲ့အဆင့်ကိုမရောက်ပါရစေနဲ့ပေါ့ဒါဒုတိယဆုတော့သောတာမဖြစ်ပါစေနဲ့ဆိုတာကဒါခုနောက်တတိယဆုတော့နဲ့သရုတ်တဆုတော့ကလည်းအတွဲလေးပဲတတိယဆုတော့ကလောဘမဖြစ်ဘူးเนาะတွေ့ရမြင်ရကာမဂုဏ်၅ပါးတတ်မဲ့တဲ့လောဘဒါမဖြစ်ရှင်မှုဒီကောင်ဦးကြောင့်ဘဝဆက်ဆက်လောဘမဖြစ်ပါရစေနဲ့။နောက်သတ္တုဒ္ဒကကြတော့အာလုံးကိုယူဆိုင်မှလည်းသိနေဟမဖြစ်ချင်ဘူးတဲ့။ဘာတယ်လဲ?သိနေဟ။ဒေသကြီးပြန်ပြောဘာတယ်လဲ?သိနေဟ။သိနေဟအာလုံးဆိုတော့သိနေဟ။ဒီသိနေဟဆိုတာအစီးကလေးပဲ။အစီးကော်ကလေးပေါ့။ဒီကလေးအလွန်အကောင်းတဲ့ကော်တစ်မျိုးကိုနော်စူပါဂလူးတော့လူတွေကတော့ရှင်ကော်တဲ့လို့ခေါ်ကြတယ်ဟုတ်လားအဲ့ဒီစူပါဂလူးပေါ်လေအလွန်အစွမ်းကောင်းတဲ့ကော်တမျိုးကိုစက်ကူနှစ်ရွက်မှာကတ်ကြည့်ပါအာကတ်နေတာပဲပူနေတာပဲတွဲနေတာပဲဟာခွဲလို့မရတော့ဘူးအဲ့ဒါခွဲကြည့်ဒီစက်ကူခွာပြီးကတ်ပြီးတဲ့စက်ကူနှစ်ခုကိုပြန်ခွဲကြည့်ပေါ်ကသိအာကောင်းတဲ့တွဲကြောင့်စက်ကူနှစ်ရွက်ကိုပြန်ခွာရင်နှစ်ရွက်စလုံးအလုံးပြည့်စည်သွားတာနော်အာအခါနဲ့ဦးနဲ့မအေးသိမ့်နဲ့တခါတည်းခွာလို့မရဘူးကိုတွဲနေကြတယ်နော်အေးခွာရင်အဲ့ဒါတော့ပြတ်ပါပြည့်လေသ
ိနေဟာအစည်းရကတ်နေတာနော်အဲ့တော့ဒီနေ့နေမခွဲပဲဘယ်သူကနေလို့ရသေးလဲပေါင်းသင်းမိတဲ့လူတိုင်းဟာခွဲဖို့ကိုအကုန်လုံးဥဒေသွားနေတာသိကြတယ်ပေါင်းသင်းထားတဲ့ပုဂ္ဂိုလ်တွေပြိဿာရေဘယ်ကိုသွားနေလဲ Association is a leading to the separation ဒါအင်္ဂလိပ်လိုအမေရိကန်ပြောသလိုပြောဟုတ်လားပေါင်းသင်းဆက်ဆံခြင်းသည်ခွဲခွာခြင်းမှာနောက်ဆုံးပဲတဲ့ဒါကတော့ထုတ်ကောင်းစတော်ကြီးပြောတာဟုတ်လားခွဲခွာရတဲ့နေ့မှာအဲ့ဒါနှစ်ယောက်စလုံးမသက်သာဘူးဆိုတာအကုန်လုံးပြိဿရေတေချာပေါက်ပဲမဟုတ်လားအဲ့ဒါကြောင့်ပြိဿရေခွဲတဲ့အခါမှာမသက်မသာဖြစ်ပြီးတော့ပင်ပန်းကြမှာကိုကြိုးမြင်ရင်စောစောတည်းကမတွဲပဲหนีလိုက်တဲ့ပုဂ္ဂိုလ်ကခွဲစရာကိုမလိုတော့ဟုတ်တယ်မဟုတ်လားเออโดดเดี่ยวแท้นี่ล่ะตูนแล้วมาคว้าเสียกูไม่รู้หรอกต้วยกูไม่ต้วยแต่ต้วยจองคว้าเสียกูไม่ใช่หรอกเออด่าท้องซ้อมเลยญาญากูเตียฮ้อม้อม้อเนี่ยชวยตันตะเล้งๆเนี่ยยောက်ตาไอ้ห่าได้แห่ไอ้ล่ะมาบะตู้มาจ้องจ๊ะซะไม่รู้เอ้บายยายคลิ้งกูตาน่ะไอ้ห่าไปแล้วห้ามจ๋าชินดีเลยเนาะไม่รู้จะไอ้ลูกไม่อยากเนาะพญานาโดก้องนาลงอยากคลิ้งกูล่ะไอ้ซี้ตัดพี่ลงมาหน้ามาไอ้ลูกยี่ดิအဲ့ဒါကြောင့်သိနေဟဆိုတာပြိတ္တာကြီးတော်ဆိုးတယ်ဟောဥစဉ်နေတာချမ်းသာတာနော်ဘယ်လိုမတွဲကျင်လဲသိနေဟအဲ့ဒါမဖြစ်ပြရစီနဲ့ဆူတောင်းထားတာအဲ့တော့ဇကုနှစ်ခုကိုကောင်းပြင်းပြင်းနဲ့ကန့်လိုက်ရင်ခွာတဲ့အခါအလုံးပြည့်စည်ရသလိုပဲတဲ့နော်သိနေဟဆိုတဏ္ဏအစိကပြီးတော့ချစ်ကြတဲ့တတ္တဝါတွေခွဲရတဲ့နေ့မှာသောကဆိုတဲ့အကျိုးရတယ်ဘာအကျိုးရပိယတော်ဇာယတိသောကောပိယတော်ချင်းချင်းကြောင့်သောကောသောကသည်ဇာယတိဖြစ်တတ်တယ်။ဘာပေါက်ပြန်ပါလဲတဲလို့မကောင်းတော့ဘူး။ဘယ်လိုဆိုင်ဆက်ကွန်ထရိုးကြည့်လို့ပိယတော်ဇာယတိသောကောသောကောသောကသည်ဘာကြောင့်ဖြစ်တယ်လဲဆိုရင်ပိယတော်ချင်းချင်းကြောင့်သောကောသောကသည်ဇာယတိဖြစ်လာတတ်တယ်။ချစ်ချင်းကြောင့်ပြိတ္တရဲ့ဘာဖြစ်တတ်ကလေးသောကဖြစ်တတ်တယ်သောကမဖြစ်ခြင်းရင်မချစ်ဖဲနေကြနေနိုင်ဟုတ်လားမှန်ပါတယ်တို့တို့ပြောတယ်ဒီကအဲဒါကြောင့်ဒေဝနာမိတ္တနတ်တွေကိုဆုရတဲ့သက်ကဥဒ္ဒရာမေစရုဒ္ဓဝါရံ၄ခုမြောက်သောဆုကတော့ဘာလဲဆိုရင်နေသနိဟံပရိသတ်ရေသူပြောတဲ့ဇလောင်းယသိပြောတဲ့ဇလောင်းပါတယ်လေနေသနိဟံသိနေဟဆိုတဲ့တဏ္ဏအစီနဲ့ဘသူကိုမှမချစ်မရစေနဲ့အဲ့ဒီစုလံမျိုးကိုပဲဝရိဝရမိတောင်းဆိုပါတော့တယ်လို့သတ္တတ၄ခုမြောက်သောစုကိုလည်းပဲရစီကောင်းစွာမသွေတောင်းဆိုတော်မူခဲ့ပါပဲတည်းစုလေးမျိုးကိုဘောရပြိတ္တာကြီးမာတိကဆင်လာဒါရသွားပြီအဲ့တော့ဇာမင်းကစဉ်းစားဩကောရမဖြစ်ခြင်းဘူးဒေါသမဖြစ်ခြင်းဘူးလောဘမဖြစ်ခြင်းဘူးသိနေဟမဖြစ်ခြင်းဘူးဘုရားစကလုံးလေးတွေအလုံးရောယူသွားတင့်ဘာမဖြစ်ခြင်းဘူးလဲကောရမဖြစ်ပါရစေနဲ့နှစ်ကဒေါသမဖြစ်ပါရစေနဲ့သုံးကလောဘမဖြစ်ပါရစေနဲ့လေးကဒီနေရာမဖြစ်ပြစေနဲ့အဲ့ဒါဘာသာပြန်ဘသူကမှမချစ်ပြစေနဲ့ဘသူမှမကြိုက်ဘူးအဲ့ဒီစုကိုဟုတ်တယ်မဟုတ်လားကြိုက်ဘူးအကုန်လုံးချစ်ချင်တာဘသူမှမချစ်ပြစေနဲ့ဘသူမှမကြိုက်မကြိုက်တဲ့စုလေဘုန်းကြီးတော်တော့ပြောသွားပါအဲ့ဒီစုလေးပါတောင်းတဲ့အခါသကြားကအေးငါစည်းစိမ်ချောင်းတဲ့စုတော့မပါဘူးဆိုပြီးတော့စိတ်တဲ့အေးစိစိနေဖို့ကောင်းတယ်။သုံးဖို့ရင်လည်းအိုးကျင်တတ်ပါပြီ။ sorry ပါဆိုတောင်းပန်ပြီးပြန်ဖို့ကောင်းတယ်။မပြန်ဘူးတရားနည်းနည်းရှာရှည်တယ်။ဆူတောင်းနေရတော်တော်ကြည်ညိုဖို့ကောင်းတယ်။နည်းနည်းဒီသေးလေးတော့ငါမင်းဟုံးပါပဲဆိုပြီးတော့တရားကအဲ့ဒီမှာမင်းကုန်နေထက်လာ။ကိဉ္နုကောဒေဝဒောဒေဝလောဘိတနိဟိသဗျာမဏအာရဏဝတ္တပတ္တိတံမေအခါဟိပௌစီတော
โอชิยะเตโกฏะในละกังโทสะในละกังโลภะในละกังติเมหะในละกังเลกุเนาะကဲအာရိနောအဲ့ဒီ၄ပါးမှာပဲပြုကိုသိသဝသိမြင်တဲ့အတွက်ကြောင့်အင်းဒီသတုရောဝရင်အဲ့ဒီစု၄မျိုးတို့ဘောတုံးတဲ့နေရာရှိတောင်းဆိုပါပြီသနည်းတောသိရဲ့သေသိဤပန္တိတံပြင်အပ်သောအာရိနဝ၄ခုမှမြင်တွေ့တာဤအဲ့ဒီအပြည့်ကိုမေင္းအာမေင္းငါဒီပုစီတော်မိရဲ့တဲ့ကြောင့်အကာဟိကရုဏာရှိဓမ္မတံအပြင်ဖြစ်ကြတော်မူသံပါလို့ဒုတိယပညာနှစ်ခုမြောက်သောမိကောင်းကောအပ္ပောစီသီလိုရင်နဲ့မေးလျောက်ရှာလေတော့တတိကောဓာဒောသလောဘတိနိဟဒီလေးခုအရှင်ရသိဒီလောက်ယုံမုန်းတာပါရင်များအပြစ်တွေ့ပြီးတော့ဒီလေးကိုညင်းငွေတာတော့ဒီလေးမျိုးပေါ့ဆက်ဆုပ်เสียကောင်းတဲ့သဘောရှင်သေးကျွန်ုပ်ကိုပြောစမ်းပါလားဆိုတော့မှယသေးကတစ်ခုစီရဲ့ဆက်ဆုပ်ညုံမောင်းเสียကောင်းတဲ့သဘောလေးတွေကိုပြောမယ်နော်အပေါဟုတ်တဝဘဟုဟောတိဝတ္တတိသုံးအခန္တိသောအသင်္ကိဘဟုပါယသောတတမကောဒဏ္ဏရောစေယိသူဇံပတိသူဇသနေဟဲ့တကြမင်းဒါလေးခေါ်တာပဲတကြလည်းခွင့်ခွင့်နေတော့ဒီတိုင်းပဲခေါ်ကြသုကသူဇံပတိသူဇသနေဟဲ့တကြမင်းကောရောကောရဆိုတာကပထမရှိဥစွာအပေါဟုတ်တော်နည်းနည်းကလေးတော့ဖြစ်တာပါပဲကောဓာဆိုတာစစခြင်းတော့ဘယ်လိုဖြစ်သလဲအပေါ်ဟုတ်တော်နည်းနည်းလေးဖြစ်ပြီးတော့မှပစ္စံနောက်ကျတော့ဘဟုဟောတိတူပွားတူပွား၍လာတယ်မြင့်ဆိုတာလေးတယောက်တယောက်ဖြစ်မိရင်အဲ့ဒါဖြည်ရင်ဖြည်အမြင့်ဖြည်နော်မဖြည်နိုင်ရင်အဲ့ဒီအမြင့်ဒီဘာဖြစ်လဲဖြည်ပြီးတူတူလာတယ်တဲ့ဟုတ်လားစနိုးဘောလို့ပဲကိုဆောင်ဥပအမေရိကန်မှာစနိုးတွေကြာနင်းနေခဲပြီးတော့ကြာကျမ်းပြင်းမှာမြေပြင်းမှာအာတပိနေပြီးဒုတ်တဲ့ကလေးတွေသိပြောတာပဲအဲ့ဒီတွေသွားကစားကြစနိုးတွေကိုလည်းနဲ့ကောက်ဆိုးပြီးလက်ထဲမှာဆုပ်ဆိုးပြီးတော့လုံးလိုက်ဘောလုံးလေးလိုလုံးပြီးတော့လက်တဆုပ်စားကြက်ဦးလောက်အဲ့ဒါဟိုဘက်ကတယောက်ဒီဘက်ကတယောက်စနိုးပြင်းကြီးထဲမှာပြေးလှိမ့်ပြီးတော့ကစားလက်ထဲမှာကျင့်နေတဲ့အလုံးလေးကသူကဟို density ပိုများတော့ဟုတ်ကပွန့်နေတဲ့ဥစ္စာတွေကသူ့လာလာကပ်ပြီးတော့လှိမ့်လိုက်တယ်လှိမ့်လိုက်တယ်ဒီအလုံးကဘာဖြစ်လာလဲကြီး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 လာတယ်ဘေကိုင်းဘေကနော်အဲ့ဒါစနိုးဘောဆိုတာစနိုးထဲမှာကလေးလေးတွေလှိမ့်နေနေဖြည်းဖြည်းချင်းကြီးလာတယ်လို့ပဲမြက်ဆိုတဲ့ဥစ္စာလေးကိုဖြည်းရင်ဖြည်းမဖြည်းရင်ဖြည်းအဲ့ဒါတိုးပွားပြီးတော့ကောက်ရိုးပုံမီးဆွဲတဲ့အစဉ်မျိုးကိုရောက်သွားနိုင်တယ်တဲ့ဒါပြောတာအဘဟုတ်တဝဘဟုဟောတိရာဏဥပ္ပယုတ်ဆိုတဲ့အကောင်တွေ့ဘူးတဲ့နော်ဖားတမျိုးနော်အာကလေးတွေကတည်းကပြောစရာကောင်းတယ်အဲ့ကောင်တွေ့တယ်လေကလေးသုံးလေးကဒုကလေးနဲ့ဟိုကတွေ့လိုက်ဒီကတွေ့လိုက်ဒုနဲ့ဒီဘက်ကတွေ့လိုက်အဲ့ဒီဘက်လှည့်ပြီးရှိဆိုကောင်လေးကဘယုတ်လေးကဟုတ်ဟိုဘက်ကတွေ့လိုက်ဟိုဘက်လည်းတွေ့ရင်တွေ့ရင်အဲ့ဒီကောင်ကလေးပြေးပြေးစိတ်ဆိုးပြီးတော့ပွတ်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 ပြီးတော့ထွက်လာနော်တွေ့လေပါဖြစ်လေလေပွတ်လာတယ်ဒီဘက်တွေ့လေပွတ်လာလေကောဓာဟာပါလေစိတ်ဆိုးစရာလေးတွေ့လေလေသူကပွားပွားထွက်လာတယ်ပဲအဲဒါကြောင့်ကောဓာကိုမွေးထားရင်ဗာနဲ့တူတယ်ဖပြုတ်မျိုးထားတာနဲ့တူတယ်တဲ့ဝါမိကသုတ်တံမှာကောဓာရဲ့အကြောင်းကိုအကျယ်တော်ဝဲဖပြုတ်နဲ့နိုင်ပြီးတော့မြတ်စွာဘုရားဟောတာရှိတယ်အဲဒါကြောင့်အပ္ပဟုတ်တဝဘဟုဟောတိစားစားခြင်းတော့နည်းနည်းပဲနောက်ကြပြီကြီးထွားပြီးတော့တိုးပွားလာ။ဟောတတိသောအခန္တိဆုံးဘောဓောကောဓာတိဝတ္တတိတိုးပွား၍လာမယ်ဆိုရင်အခန္တိဆုံးသီမကံနိုင်မှုတွေဖြစ်လာလိမ့်မယ်။ဘိဒ္ဓရဲ့ဘာတွေဖြစ်လာမယ်။သီမကံနိုင်တော့ဘူး။သီခံနိုင်တဲ့အတိုင်းတာကိုလွန်သွားပြီ။ဒါမျိုးတွေတချို့ပြောနော်။တိုးလာလို့အဲ့ဒါနှိမ့်မပြည့်ဘူး
ဒေါသအဆင့်ရောက်ရင်းနဲ့ပါဇက်ကစကရိုင်းစကကြမ်းထွက်လာပြီ
နောက်ပြီးတော့ဘာဖြစ်လာမလဲလက်ရောက်လွန်ကျူးမှုနော်လက်သီးလက်ဝါအဲ့လိုလက်ရောက်လွန်ကျူးမှုပန်းနဲ့ရိုက်ပန်းကိုလက်ဝါနဲ့ရိုက်မလားနည်းနည်းသီးနဲ့ထိုးမလားဒါများဖြစ်လာနောက်ပြီးတော့ဘာဖြစ်လာမလဲအဲ့ဒါနဲ့အာမရတော့ဒုက္ကိုင်းလာမယ်နောက်ဆုံးတော့သတ္တသာပရမဂတိပရမဂတိနောက်ဆုံးအဆင့်ကတော့သတ္တသာပရမသောလက်နဲ့ကိုင်းဆွဲပြီးတော့တပ်ဖြတ်ကြခြင်းပါပဲအဲ့ဒီဒေါသသည်ပေသာစဖြစ်ရတာလေတော့ဆိုလို့ရှိရင်ဒေါသကောဓသမုဋ္ဌာနောဒေါသအဲ့ဒီဒေါသသည်ကောဓသမုဋ္ဌာနောမြင့်ရာကစဖြစ်တာအိဒါယေဒေါသပေကစကောဓကစတာပေရောက်ဒေါသဒေါသကနေပုဒ္ဓဝါစာပုဒ္ဓဝါစာကနေလက်သီးလက်ယုံနေတန်းလာပြီးတော့ဒုတ်ကင်နောက်ဆုံးလက်နဲ့ကင်ပြီးတော့တယောက်ချင်းလာတမျိုးချင်းလာတတိုင်းပြည်တဲ့တတိုင်းပြည်လာလူအုပ်ချင်းလူအုပ်ချင်းလာပရိသတ်ကြီးရာဘုံများစွာထောင်ဘုံများစွာတပ်ပြညင်းဆဲတဲ့အထီးတွေပရိသတ်ကြီးအဲ့ဒီလိုဖြစ်ကုန်မယ်တဲ့ second world war တော့ကเนาะဟိုးဂျပန်ကသွားပြီးတော့ရာသီဥတုအလွန်ဆိုးနေတဲ့အချိန်ကြီးမှာလေရင်ပြန်24ဆင်းပြန်တန်းသွားပြီးတော့ဂျပန်ပြည်ကနေပြန်တန်းသွားပြီးတော့ဟာဝိုင်ကြီးကျွန်းမှာစိုက်တာတဲ့အမေရိကန်ရေတပ်စကန်ဌာနချုပ်မှာသွားပြီးတော့လေမြန်နေနဲ့သင်္ဘောကြီးရဲ့ခေါင်းနိုင်နဲ့ထိုးချပြီးတော့ဌာနချုပ်တစ်ခုလုံးကိုအကုန်လုံးဘုံချပြစ်စီးတာအာရီဇိုနာဆိုတဲ့စစ်သင်္ဘောကြီးကပစိဖိတ်သမုဒ္ဒရာထဲမှာမြုပ်သွားတယ်အမေရိကန်စစ်သား2540ပွေချင်းပြီးအကုန်သိတယ်အဲဒီလိုလဲဖြစ်ရအမေရိကန်ကဘာပြောကောင်းမလဲလှုပ်ထားတဲ့အမှုမြူဘုံအစင်းတဲ့ကိုနာဂါစကီမှာတလုံးဟီရိုရှိမာမှာတလုံးသွားချရတာဂျပန်က4သိန်းကျော်တခါတော့သေးသွားနော်နောက်ဆုံးကတော့သတ္တသပရမဂတိပရမဂတိနောက်ဆုံးဆွဲကင်ညာတာကတော့ဗါရဲလေသတ္တသလက်နဲ့ပဲသိကုန်ကြနော်နှစ်ဘက်စလုံးကောင်းကျိုးမဖြစ်ဘူးဟုတ်လားဒါသမတော်ကြောင့်ဒေဝနာမိန်တနတ်တို့ကိုစိုးရတဲ့သက်ကတကြမယ်တန်ကောတံထိုကဲ့သို့သောမြတ်ထွေချင်းဆိုတဲ့ကောဓမျိုးထိုကဲ့သို့သောစိတ်ဆိုးခြင်းဖြစ်သည်ခြင်းဆိုရသည့်ဒေါသမျိုးသည်မေရှံငတ်တံမှားမဘဝေပေဘဝမှာမှဒီဒေါသမဖြစ်ပြရစေနဲ့ရလောပဋ္ဌာန်စုတုံးတဲ့အမှုကောကသည်ကောင်းစွာမသွေပြုတော်မူလိုက်ပါပေသတည်းနောက်တကတတ္တယစုတော်ကဘာမဖြစ်ပြရစေနဲ့လောဘမဖြစ်ပြရစေနဲ့ရှင်ရသိလောဘကိုဘယ်နဲ့ကြောင့်ဆက်ဆုပ်ထားတော့လောဘရဲ့မကောင်းတာလေးတွေနည်းနည်းပြောသားမှာအလောဘသဟသကရနိဂတိဝေဇနာနိစဒိသံတိလောဘတမေသူတသမလောဘနာရောစယေဒေဝနာမိန္ဒနတ်တို့ကိုစုရတဲ့သက်ကဟောကြမယ်လောဘတမေသူလောဘတွေပြည့်ပြည့်ထွန်းနေတဲ့ဒီကမ္ဘာလောကမှာလောဘတွေထွန်းကားနေတဲ့ဟောဒီလူလောကကြီးရဲ့အတွင်းမှာနတ်လောကလည်းပါရပါပဲလောဘတရားထွန်းကားလွန်မှုနေတဲ့တတဝါလောကကြီးရဲ့အတွင်းမှာလောဘတမေသူလောဘတရားတို့ကြောင့်တက်ကအာလောဘတဲ့ပရိသတ်ရေဘာပြောသလဲအာလောဘလူစုလူဝေးတွေနဲ့လူရဲ့ချင်းဆိုတဲ့အာလောဘတွေကပဝတန်တည်ဖြစ်တတ်ပါတယ်လောဘလွှမ်းမိုးလို့ရှိရင်လူတွေအုပ်စုဖွဲ့ပြီးတော့လူရဲ့ထံမျိုးတွေဖြစ်လာတတ်တယ်ဟုတ်လားအဲဒါကြောင့်အလွန်အရေးကြီးတာကဒီလောဘကိုထိန်းဖို့နော်လောဘကိုမထိန်းနိုင်ရင်လည်းလူရဲ့ပွဲကြီးတွေဖြစ်တတ်တယ်ဟုတ်လားအာလောဘလူရဲ့ချင်းလူရဲ့တကနေနောက်တစ်ဆင့်ကြတော့ဘာပြောလဲသဟသကာရသဟသကာရဆိုတာကအနိုင်ကျင့်၍ယူခြင်းသဟသကာရကဘာလဲလဲအနိုင်ကျင့်ယူခြင်းပါဗျာတယောက်နဲ့တယောက်ရှိပါရေးနဲ့အနိုင်ကျင့်ပါယာရုအာနာနဲ့အနိုင်ကျင့်ပါလက်နဲ့နဲ့အနိုင်ကျင့်ပါတယောက်ကတယောက်ပေါ်မှာတခုခုသောအခွင့်အရေးကိုအနိုင်ကျင့်ယူတာကိုဘာကောလဲသဟပါကာရ
အဲ့ဒါလည်းပဲလောဘကြောင့်ဖြစ်တာပဲတဲ့ဒီတော့ကမ္ဘာလောကမှာလူရဲ့ချင်းနဲ့အနိုင်ချင်းချင်းကင်းဖို့ရဘာထိမ့်ပြရလောဘထိမ့်ပြရတသိကြီးကဒါဆုတောင်းပြီးတော့ကမ္ဘာကိုလမ်းညွန်ပေးသွားတာဟုတ်လားမှန်ပါဗျာဒါသမန်တို့ကြောင့်တန်တာတိသံတို့သို့သောရှိသောသို့သောသဘောကြီးဆိုတာလူရဲ့ချင်းနဲ့အနိုင်ချင်းချင်းဆိုတဲ့မကောင်းမှုတွေသောပြုကျင်တတ်တဲ့သဘောရှိတဲ့တဏ္ဍာဘတို့ကဲ့သို့သောလောဘမျိုးစီမေရှင်းငါသဏ္ဍာမမပဝေဘေဘဝမမမဖြစ်ပြရစေနဲ့လို့ပါတနုစုတုံးတဲ့အမှုကောကာတိကောင်းစွာမသွေပြုတော်မူလိုက်ပါပဲတည်းဒီအာရုအာရုအာရုပါဗျာအလောဘသဟဒကာရနောက်တစ်ခုကနိကတိလည်းပဲလောက်တတ်တယ်တည်းလောဘကိုအခြေခံရင်နောက်တတိယဘာလို့သေးလဲနိကတိပါဠိစလုံးနားမလဲအာလောဘသာသကာရနိကတိဝေစနာနိစ္စံဣဒာယေနိကတိဆိုတာကအတုလောက်တာဘာလောက်တာလဲအတုအယောင်နေတယ်ပေါ့နော်ကတဲ့ချင်းဆိုကြည့်လိုက်ရာဘာရွက်တယ်အဲဒီလိုလိုလို့ဟုတ်လားသီလမဆိုလေအတုတွေအများကြီးပေါ်လာဝေစကူအတုတွေပေါ်လာနော်ပတ်စပို့အတုတွေပို့ပေါ်သေးဘာကောင်းမှအားကြီးကောင်းနော်ဂျမန်ပြည်သွားခြင်းနဲ့ကလေးတွေအဲ့ဒီမှာဒုက္ခဖြစ်ကြတယ်နော်ပတ်စပို့တို့ဝေစကူတို့နော်အတုတကအတုကလည်းမနှဲပါဘူးအခုလိုလကားတဲ့ဇာနေပါးတွေဈေးကြီးတယ်ဆိုတော့ဘာလို့ကြလဲသင်္ကန်းလေးတစ်စုံရတဲ့နေရာကစာသင်တန်းကဦးစင်းလေးတွေလန့်တက်တဲ့သင်္ကန်းလူတယောက်ယောက်ကသွားခိုးလာခိုးလာပြီးတော့ကိုကောင်ကိုကကိုလေးကြီးပြီးအဲ့ဒီသင်္ကန်းလေးပတ်ပြီးတော့လေမဲဗရီလေးနဲ့ဈေးသေးသောအလူကဘုနာဒီနာသောအလူကအဲပြန်လာပြီဆိုလို့ရှိရင်မမများနဲ့စာအိမ်ကြတော့သင်္ကန်းလေးချုပ်ပြီးအေးစင်းတယ်မနေ့ပြန်လာကြတော့သင်္ကန်းလေးဝတ်ပြီးတော့ထွက်သွားပြန်ဟောယဟန်အတုယနော်ဘုရင်ရှင်ယုံမမကြခင်ကတွေးလိုက်တယ်မကြခင်ကဆိုလွန်ခဲ့တဲ့နေ့တည်းကဒီနေ့တော့မဟုတ်တွေးလိုက်တယ်ဒီလိုက်ချင်းလေးတယောက်ရှင်ယုံလာတဲ့သာသနာနှွဲဝင်လက်မမပါဘူးထောက်ကန်စားပါထက္ကသကမတင်ရှမ်းသောတနေရာចောင်းတဲ့ចောင်းကတွေထက္ကံကျရေးပြလိုက်တယ်ဒီလက်ရှင်ပါဒီလေးထက္ကံကျပိုင်းနဲ့သနာပါခုပြလိုက်ဈေးုံတင်လက်ခံခု၃ရက်လောက်လဲကြာရောတကတယောက်ကလာလာကြည့်တယ်အဲ့ဒီလက်ရှင်ဒီလက်ရှင်ချင်းချင်းလာကြည့်တာမဟုတ်တကတယောက်ကလာလာကြည့်နောက်၃ရက်လိုက်ကြာတော့ကလေးလေးတယောက်ပါလာအဲ့ဒီတကကလာကြည့်နေကလေးလေးဒီလက်ရှင်နဲ့ထားပြတယ်ညကြာတော့အဲ့ဒီကလေးလေးနဲ့ဒီလက်ရှင်နဲ့ဂရင်မမအတူတူအိတ်ဈေးုံနဲ့ကဂီလန်နဲ့ဂရင်မမသူအိတ်ဒါကြောင့်လူကြီးလေးတိတ်ရောအဲ့ကလေးကိုဒီလက်ကြီးကချိုချိုတိုက်နောက်ကြတော့ကံလို့ဆိုဗျာသူလိမ့်တဲ့ဥစ္စာသူဒုက္ခပေးသွားတယ်ဘယ်လိုမှကုလို့မရဘဲနဲ့အဲ့ဒီလက်ကြီးကရှင်းရုံမှာကွဲလွန်သွားတယ်လမ်းငိုတာကအဲ့ဒီယောက်ျားဆွေဆွေမျိုးမှလာမှာပေါ့အဲ့ဒီတော့မှသိလိုက်တယ်ဩဒီလက်ကြီးအတူငါရှင်းရုံရောက်လာတာဟိုးသိမသိတာအဲ့ဒါကြောင့်လောဘတက်ပြီဆိုလို့ရှိရင်အတုမျိုးစုံအကောင်လောက်တာဖယားလည်းအတုမျိုးစုံလောက်မှာပေါ့နော်ပေါ်ရမှုဆိုလို့ရှိရင်နော်ရေကြီးခန်းနဲ့တုပဲတွေနှစ်တင်းသုံးတင်းလောက်ထည့်ရေလောင်းပြီးတော့ဘောကသေးတွေပုံပြီးတော့ညာသမတ်တွေပါလေကာတာဖယားလေးမြုပ်ထားသေးတွေကဟိုအသေးလေးမှာအောင်းနေတဲ့ရေတွေကဟိုပဲတွေကိုတွန်းတော့ပဲတွေကပွတ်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 ပြီးတော့တွန်းလိုက်တော့ဖယားလေးကပြေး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 ပေါ်လာတာပေါ်ရမှုဟေးပေါ်ရမှုဟေးဆိုရရှိမဲ့တာလူခန်းလို့သိကောက်နော်မင်းသေးပြုခေရသမကာတဲ့အထက်မဝင်နဲ့မိုးချုပ်ပြစ်လိုက်မယ်ဆိုတော့ကြောက်တော့မဝင်ရဲ့မဟာသူပဲတွေနဲ့သဲတွေကိုသိမှဆိုးလို့ပြောတာအဲ့ဒါကြောင့်လောဘတက်ပြီဆိုရင်ဒီလိုလူလောကကြီးမှာဖြစ်ကြတာနော်အာလောဘကပါလူရဲ့ချင်းသဟဝကာရအနိုင်ကျင့်ခြင်းနိဂတိပါတဲ့လေအတုပြုလုပ်ခြင်းဒီလည်းမတူပိုက်ဆံတူအခုံးပဲနောက်ပြီးတော့ပါသွားမလဲဝိစတလှက်ပတ်ခြင်းဒေါသတရားရိုးတစ်ခေါက်မှမရောက်ဘူးဒေါသကသမင်လေးနှစ်ကောင်ဖမ်းလာတယ်လာရောက်နေတကုံမျိုးသိသေးတယ်မျိုးကလူလေတွေကအေးကမင်းပဲလားအာချုပ်ပဲတော့လားအဲ့ဒီသမင်ဘာလို့ဖို့လဲအာဒါရောက်ဖို့အကြီးကောင်ဘယ်လောက်လဲအကြီးကောင်က200အငယ်ကောင်100โอเคပေးငယ်ကောင်ဆိုပြီးတော့ယူသွားတယ်ပိုက်ဆံတရားပေးပြခဲ့ဒါတန်တန်စည်းပဲရှင်းပြတယ်ကိစ္စမရှိပြီးတော့မှနောက်တော့ကြာတော့ဒီကောင်တွေပြန်လှည့်လာတယ်ဟဲ့ကဟိုအကြီးကောင်ပဲစည်းလေ200
မင်းကိုခုနကတို့တရားပေးသွားတယ်မဟုတ်လားဟုတ်ပါတယ်ဒီမှာတရားရာဏကြီးပေးသွားတာရှိသားအဲ့ဒါဆိုရင်ယော့ယော့ဟောဒီမှာတမင်အငယ်လေးမင်းပြန်ယူလိုက်ပြန်ယူလိုက်ခုနကတရားရင်ဒီတရားရံနဲ့တမင်ရင်ဆိုတော့မင်းတရားမဟုတ်ပါပေးအကြီးကောင်ဆိုဆွဲချတာဟိုတော့အကောင်လည်း okay ပဲအေးတရားရံကတရားရဲ့တမင်လေးကတရားရင်ငါ200မရှုံးဘူးတော့သားဘယ်လိုပဲခံရဟုတ်လားအဲ့ဒါမျိုးတွေကိုပါခေါ်လဲဝင်စနာတဲ့လှစ်ပတ်ကြကဘာမှသိပ်ပြเนาะလက်မအတုချက်လက်မအတုနဲ့အဲ့ဒါလိန်နာတွေလည်းအများကြီးပဲเนาะဘုန်းကြီးတို့ဟိုးရေစီမံကိန်းတွေလုပ်ငန်းတွေအတွက်လွန်ခဲ့သော9နှစ်လောက်ကစင်ကာပူမှာဘုန်းကြီးရေဆက်ဝယ်တယ်အမေရိကကိုသွားတဲ့ခရီးစင်ကာပူဝင်တော့ရည်စက်တွေစုံစမ်းရင်းနဲ့အချိန်တွေကကြာပြီးတော့ချက်ချင်းစက်တွေကမရတော့ဟိုတကာကလည်းဟာသူလို့ပြိမယ်ဟိုတကာကလည်းသူလို့ပြိမယ်ပေါ့လေအဲ့လိုအဲ့တည်းပဲတူးသောတကာကလာအာဆရာတော်တပည့်တော်ကဒီဆက်အင်ဂျင်နီယာဒါတွေတပည့်တော် expert တပည့်တော်အကုန်လုံးလုပ်ပြိမယ်ဆိုပြီးတော့သူက order တွေဘာတွေလုပ်ကောင်းပြီအဲ့ဒါဆိုပိုက်ဆံဘယ်လိုပေးရဆရာတော်ဒေါ်လာဆက်ကူဟလာသူ cash ခေါ်တာပေါ့လေ cash အတိုင်းတပည့်တော်ကိုပေးထားခဲ့ပါဒီတော့အဲ့ဒီကုမ္ပဏီကိုချက်ရေးပေးလိုက်တကတော့အဲ့ဒီကုမ္ပဏီကိုချက်ရေးပေးလိုက်တကားကအေးကောင်းပြီပေါ့ဆိုပြီးတော့ဘုန်းကြီးကလည်းဒေါ်လာတွေသစ္စာကူတွေဒီထဲပေးထားခဲ့အမေရိကန်ထွက်သွားအမေရိကန်6လလောက်နေပြန်လဲလာစင်ကာပူရောက်တော့ဆက်ကမပေါ်လာဘူးတလုံးမှမပေါ်လာအဲ့ဒီလူလိုက်ရှာတယ်အဲ့ဒီလူလည်းရှာမတွေ့ဒါနဲ့ကုမ္ပဏီတယ်လီဖုန်းဆက်တော့ရှင်ဘုရားရဲ့လွှဲသွားတဲ့ကိုယ်စလဲကပေးသွားတဲ့ချက်လက်မှတ်အဲ့ဒီမှာလာယူပါတဲ့သူ့ဗန်တိုက်ထဲမှာပိတ်ဆံတပြားမှမရှိတဲ့ချစ်လက်မကြီးရေးပေးသွားတာဒေါ်လာ6000ပါသွားနော်ချစ်အတုပြိဿကြီးနော်ပိတ်ဆံမရှိဘဲနဲ့ရေးပေးအဲ့ဒါဘာလဲဆိုရင်ပြိဿကြီးဘာနှိမ့်ဆက်တာလဲလောဘနှိမ့်ဆက်သွားတာနော်ရွှေအတုလုံးမလားနော်စိန်အတုလုံးမလားကြောက်အတုလုံးမလားအတုမျိုးစုံလူအတုလုံးမလားပေါ့နော်အတုမျိုးစုံပါဘယ်ကပောက်ပွားတယ်လဲဆိုရင်လောဘဒါကိုကန္နယတိပြောသွားတယ်တစ်လောဘကြက်ကြက်ကြီးတဲ့ကမ္ဘာလောကမှာတစ်ကဘာဖြစ်လဲအာလောဘလူရဲမှုတွေနှစ်ကအနိုင်ကျင့်မှုတွေသုံးကအတုလုတ်တာတွေလေးကတယောက်တယောက်လှက်ပတ်လိန်ညာတာတွေဖြစ်တတ်ပါတယ်တဲ့ကြောက်စရာကောင်းတာဒါသမာထို့ကြောင့်တန်တတိသံတို့သို့သဘောရှိတယ်ဘာလဲလောဘလောဘမျိုးသည်မေရှင်ငါသဏ္ဍာန်မှာမာပဝေဘေဘဝမှာမဖြစ်ပြရစေနဲ့လို့ဘာတနာစုတောင်းတဲ့ဒီအမှုကောကာသည်ကောင်းစွာမသွေပြုတော်မူလိုက်ပါပေတည်းသာနာနာနာသာနာသဒုဒ္ဓစုရောကဘာမဖြစ်ဖို့လဲဆိုရင်သိနေဟမဖြစ်ဖို့ပရိသတ်ရေဘာမဖြစ်ဖို့သိနေဟာဆိုတာချစ်ချင်းနော်ဧကံမှုကြောင့်ငါသည်ဘေဘဝမှာမပသူကိုမှမချစ်ပါရစေနဲ့ဒီစုတောင်းတာပါအဲ့ဒီသိနေဟာဆိုတဲ့ချစ်ချင်းကိုဘာကြောင့်မုန်းတယ်လဲဆရာယသိဒါလေးရှင်းပြပါတဏိဟသင်္ကတိတာကံထသင်္တိမနောမယပုထုတာဘူးသံဥပတ္တပင်ဒီတသမသနေဟန္နာရောစယေဒေဝနာမိတ္တနတ်တော်ကိုဆိုရတဲ့သက္ကောသကြမင်းကန္ထာအနှောင်အပွဲမန္တမြတ်တို့သည်ပိဋကရေပါတို့သည်အဲ့ဒါပဲမမြင်နိုင်တဲ့ကျိုးနဲ့ချီထားမမြင်နိုင်သောလက်ထိတ်ခတ်ခြင်းဖြင့်ခတ်ထားမမြင်နိုင်သောခြေတုံးခတ်ခြင်းဖြင့်ခြေတော့ကိုတုံးခတ်ထားပါ
ကန္တာနောင်ဘွက်တရားမန္တမြတ်တို့သည်တန်နေဟသင်္ကတိတံသိနေဟဆိုတဲ့ချက်ချင်းကနှောင်ဖွဲ့တာဖြစ်တယ်အနောင်ဘွက်မန္တမြတ်တွေကပြိတ္တရေဘယ်ကစချက်ချင်းကစတာဒေတာကြီးအနောင်ဘွက်တွေဘယ်ကစချက်ချင်းကစတာအဲ့ဒါကြောင့်နှောင်ဖွဲ့ကလွတ်ချင်ရင်အဲ့ဒါချက်ချင်းမှလွတ်အောင်ရောပါမယ်เนาะကန္တနောင်ဖွဲ့ဒီမန္တမြတ်ကတဏိကသင်္ကတိတချင်းချင်းကစရတဲ့သေတိမနောမယပုထုမနောမယစိတ်แท้မှပုထုများစွာဖြစ်ပြီးတော့မှသင်္တိချီနောင်တုံဆိုင်၍ထားကြလေကောင်ဤတေတောနောင်ဖွဲ့ဒီအဘုသံပြင်စွာစိတ်တံစိတ်ကောဥပါတာပင်ဒီပူလောင်စေကြလေကောင်ဤနောင်ဘွဲ့တွေများလို့ရှိရင်စိတ်ထဲမှာဘာဖြစ်သလဲပူလောင်ရတယ်တဘုသံဥပါဒပင်ဒီအရိတောဘွဲ့တွေကစိတ်ကိုပြင်းစွာပူလောင်စေကြလေကောင်ဤဒေဝနာမိတ္တနတ်တို့ကိုဆွရတဲ့သင်္ခသကြမေတ္တမတို့ကြောင့်မေရှင်ကတန်တမအိမိနာပုံညကမေနာဤကောင်းမှုကြောင့်ဘဝပဝေဘဝကြီးငယ်သောတမတဏိဟံတိနေဟံဒီနေရာဘယ်သူကမှမချစ်ပရခြင်းနဲ့ဒီဆုလမျိုးကိုပဲအင်္ဂသီဝရိဝရမိတုံးဆိုပါတော့တယ်လို့သရောက်တံလေးကိုမြောင်ဖြစ်တဲ့ဆုကိုရာစီကောင်းစွာမသွေတောင်းဆိုတော်မူခဲ့ပါပဲတည်ကောရဒောသလောဘတိနေဟအဲ့ဒီသလေးခုရဲ့အဓိပ္ပာယ်ကလေးများကိုမချင်းမကျဲတဏ္ဍရှင်ရသေးကရှင်းပြပြီးတော့ဒီအပြစ်တွေကြောင့်ကျုပ်ဒီစုတွေတောင်းတာပါဆိုတော့တရားမင်းကြီးကနားထောင်ကြည့်ပြီးတော့ဩငါစည်းစင်ချောင်းတဲ့ဆူတောင်းတစ်ခုမှတော့မပါသေးဘူးမပါသေးပေမဲ့လည်းရသေးကြီးဟောပြောနေတာကိုနားထောင်တယ်နားထောင်လို့ကသူကမဝဘူးထားနားထောင်ရင်သေးတာနဲ့အိုးရှင်ရသေးနောက်တဲ့စုဆောင်လေးများရှိရေပြောစမ်းမအောင်ကျွန်ုပ်ကြားကျင်ပါတယ်ကျွန်ုပ်စုပေးမလို့ပါအဲလာပြန်သေးတယ်တကြားအဲ့တော့တကြားစုတောင်းတောင်းမတောင်းတောင်းနော်ပေးမယ်လို့တော့ပြောတယ်ပြီးတော့ပေးလည်းမပေးဘူးရသေးကြီးကတော့တောင်းသွားပြီဘယ်နဲ့စုလဲတဲ့ဘာမှဖြစ်ပါရကောဒမဖြစ်ပါရစေနဲ့နှစ်ကဒေါသမဖြစ်ပါရစေနဲ့သုံးကလောဘမဖြစ်ပါရစေနဲ့လေးကသိနေအဖြစ်ပြီးတော့ဘုသူကိုမှမချစ်ပါရစေနဲ့အဲ့တော့ကံနဲ့ရှင်ရဲ့သိကိုအသာမဲပေမဲ့စိတ်ထားဖြူစင်ကြောင်းဘိသာရေကောင်းစွာသဘောပေါက်လို့ရပြီအဲ့ဒါဆိုလို့ရှိရင်ကြီးညိုစရာကောင်းတဲ့ဒီရဲ့သိရဲ့လမ်းကြောင်းကိုကောင်းကောင်းကြီးလိုက်ပြီးတော့အလုံးရဲ့သိဆူတောင်းအတိုင်းတောင်းကြမကောင်းဘူးလားအဲသိကောင်းခြင်းပုံမရဘူးနော်နောက်ဆုံးနံပါတ်၄ကြဘယ်သူမှဆိုခြင်းမမဟုတ်ဘယ်သူမှမချစ်ပါရစေနဲ့အလိုက်တင်တော့ဆိုတော့ဆိုတော့မှာပဲခင်အလုံးလိုက်ဆိုကြဤသို့ပြုရဤသို့ပြုရမြတ်ပေါညကြောင့်မြတ်ပေါညကြောင့်အဝထုထုနောက်အဟုဝေအမြေကောဒါအမြေကောဒါဒေါသလောင်မီအလိုကြီးလောဘတိနေဟအချက်မချက်လျင်မုန်းအလုံးစုံသောကိလေသာဤအပြစ်တော်ဘေဘဝမှာမှမဖြစ်ရပါလို့ဤသို့ပြုရမြတ်ပုံညကြောင်ဘဝထိုထိုနောက်အဟုဝေအမြေကိုဒဒေါသလောင်မီအလိုကြီးလောဘတိနေဟအချက်မချက်လျေမုန်းအလုံးစုံသောကိလေသာဤအပြစ်တော်ဘေဘဝမှာမှမဖြစ်ရပါလို့ဤသို့ပြုရာဤသို့ပြုရာမြတ်ပုံညကြောင်ဘဝထိုထိုနောက်အဟုဝေအမြေကောဒဒေါသလောင်မီ
အလိုကြီးလောဘအလိုကြီးလောဘသိနေဟအချက်သိနေဟအချက်မချက်လည်းမောမချက်လည်းမောအလုံးစုံသောအလုံးစုံသောကိလေသာဤအပြစ်တော်ကိလေသာဤအပြစ်တော်ဘေဘဝမှာမမဖြစ်ရပါလို့ဘေဘဝမှာမဖြစ်ရပါလို့အဲအဲ့ဒါကာသရှင်သေရဲ့ဆူတော်ကိုအလုံးကြိုက်ကြိုက်မကြိုက်ကြိုက်ပေါ့ဘုန်းကြီးတို့ဒီတိုင်းလောက်ကြလို့အလုံးကိုညွှန်တာပဲအဲကြောင့်လည်းဘဝလမ်းကြောင်းတွေအလုံးဖြောင်းပြီးတော့သူသားတွေရဲ့စိတ်ဓာတ်မှာအလုံးငြိမ်းချမ်းတိုင်းပြည်ရောကမ္ဘာရောအလုံးငြိမ်းချမ်းအောင်ဒီလေးခုကိုနှိမ်နှင်းထားမှဒါဖြစ်မှာဟုတ်ဗျာနော်မှန်ပါဗျာကောင်းမှုတွေရဲ့ဥတေရာဟာဒီလေးခုဆိုရင်ဒါနိဗ္ဗာန်။လောဘဒေါသမောဟမပြည့်ရင်ဒါနိဗ္ဗာန်ပဲမို့လားလို့ဆိုတော့အဲ့ဒါနိဗ္ဗာန်ပဲဖို့ရေတူတူရပါလို့ဤဆိုတော့ဘာမှအသေးပင်မသိမသိတာကြီးတောင်းနေတာ။ခုတော့လောဘကဒီလိုဒီလိုရှိတယ်။ဒါကြောင့်အဲ့လောဘမပြည့်ပြရစေနဲ့ဒါနိဗ္ဗာန်တောင်းတာအတူတူပဲ။ဟုတ်တယ်မလား။ဒေါသဒီလိုရှိတယ်ကောဓာဒီလိုရှိတယ်။ဒါကြောင့်ဒီဒေါသဒီကောဓာမပြည့်ချင်ဘူး။အဲ့ဒါဒေါဘဒေါသမောဟငြိမ်းရင်ပြိတ္တရတာနိဗ္ဗာန်ပဲပေါ့လားမှန်ပါဗျာဇံဘုခါရကပရပိုက်မေးရှင်သာရိပုတ္တရာကဖြေးတယ်နိဗ္ဗာန်နိဗ္ဗာန်လို့ပြောကြတယ်နိဗ္ဗာန်ဆိုတော့ဘာတော့ဗျာဇံဘုခါရကသုတ်ရှင်သာရိပုတ္တရာမတိကြီးကပရပိုက်ကြီးဇံဘုခါရကကိုဖြေးလိုက်တယ်ရာကခယောနိဗ္ဗာန်ံဒေါသခယောနိဗ္ဗာန်ံမောဟခယောနိဗ္ဗာန်ံဒါပဲຍາກະຂະຍໍຍາກະກົ່ງຈင်းທີ່ນິບານດໍສະຂະຍໍດໍສະກົ່ງຈင်းທີ່ນິບານມໍຫະຂະຍໍມໍຫະກົ່ງຈင်းທີ່ນິບານຕາລິພຸດທະຍະອພີເນເຊຈີ້ໄລລຸຊິບວະເຊເຊຍາກະມາພິບາຊິນເດດໍສະມາພິບຍາຊິນເດລໍບະມາພິບຍາຊິນເດສໍນິບານຍາບາລຸອີສໍດາແກອດູຣູເບNibbana ya lo ba ba lo yi lo byo le me ti da la what is the meaning of the nibbana ti mu era nibbana so da cessation of craving tana ye chong yin yin ga it is nibbana nibbana no cessation of hatred or anger dosa ye kong song yin mong ti yin ye kong song yin ha da this is nibbana no pe lo phi ya era ja da nibbana su dau neအတူတူပဲလို့အာလုံးပြိဿနားလည်ရင်ဒါပို့ကောင်းပါပဲဒီတော့ကာဏရှင်သေကိုတရားမင်းကအိုးရှင်သေရသေးကြီးကို၄ခုတော့တောင်းသွားပြီနောက်တဲ့ကြံသေးသလားအဆူတော်ရှိရင်ပြောပါအောင်ဆိုတာကာဏရှင်သေကနောက်တစ်ခုတောင်းတယ်နမနောဝါတရီရဝမင်္ဂတိသက္ကကတ္တစီကရာစီဥပဟိညေတံဧတံသက္ကဝရံဝရေເດວະນະມິດາທະກະນັດໂຕກໍສຸຍາເຫດຈາມેມັງກະເດງາປຸມິເດອາຈານຈານປະໄທຍະມັງກະເດງາປຸມິເດອາຈານຈານວ່າຈັ່ງແຫຼະງາເລົ່າໄລເດອັດຈອງບໍຍາມັງກະເດງາເລົ່າມິເດອັດຈອງງາປຸມິເດອັດຈອງງາຈັ່ງມິເດອັດຈອງມັງກະເດສູ່ລະງາຈອງဒေဝယ်နော် because of me ငါကြောင့်ပရိသတ်သူတော်ဘာလို့မှာကာယောဝါကိုမှာပဲဖြစ်ဖြစ်မနံဝါစိတ်မှာပဲဖြစ်ဖြစ်ကရာစီပေသောအခါမြတ်မဥပဟင်ကြီးတပင်ပန်းဆင်းရဲမဖြစ်ကြပါစေနဲ့ဒီစုတော်မျိုးဘယ်သူမှမတောင်းမှုသေးဘူးလို့ထင်တယ်ကန္နရသေးတယောက်ပဲတောင်းသွားငါတည်းဟုသောအကြောင်းကြောင့်သူတော်ဘာလို့မှာကိုရောစိတ်ရောဆင်းရဲမှုမဖြစ်ကြပါစေနဲ့ဘလို့ကောင်းတယ်လေလို့ကိုခံစားမှုဆိုတာကိုမတောင်းမတဲ့ကိုကြောင့်သူများဒုက္ခမဖြစ်ပါစေနဲ့လို့ဆုတောင်းတာမောင်နှံဦးကြီးဟုတ်လားအဲ့ဒါလေးတွေကောင်းလုံးလို့ဒီကနေ့ပြောပြနေတာအားလုံးအဲ့ဒီတိုင်စိတ်ထားတွေဖြစ်စေခြင်းနဲ့ငါရောပါလေသူတစ်ပါးတို့ကိုဆင်းရဲစိတ်ဆင်းရဲမဖြစ်ပါရစေနဲ့ဒီစုကိုကျွန်ုပ်တောင်းပါဒီကနေ့တော့လူများစုဖြစ်လာတာကငါသာချမ်းသာရင်ပြီးရောဘသူဘလိုပဲဆင်းရဲစေရင်ဆိုတော့ကမ္ဘာကြီးရဲ့ငင်းချမ်းမှုဘလို့မရနိုင်ဘူးဒီတိုင်းသွားရင်ဟုတ်လားမှန်ပါဗျာကန္နာရဲ့စုတော်အတိုင်းအလုံးတောင်းဒီတိုင်းအလုံးလိုက်တာကျင်တော့
နာမနောဝသရီရဝမင်္ဂတိသက္ကကပ္ပစီကရာစီဥပဟိညေတာဣတံသက္ကဝရံဝရေသက္ကဟေတကြောင့်မင်းမင်္ဂတိငါဒီဟူသောအကြောင်းကြောင့်သောမောယင်ငါပြုမိတဲ့အကြောင်းကြောင့်သောမောငါပြောမိတဲ့အတွက်ကြောင့်ပရိသတ်တို့ရပါတော့မှာကာယဝါကုမဝိပိပြမနဝါစိတ်မဝိပိကရာစီဘေသောအခါမြတ် မာတိဝါကြောင်းကြောင့်သူရပန်းတို့မှာကိုဆင်းရဲစိတ်ဆင်းရဲပေတော့မှမဖြစ်ပါရစေနဲ့ဣဒ္ဓယေနားလဲတယ်နော်အမှန်ပါပဲအဲ့ဒါဆိုရင်အားလုံးဆုတောင်းရလိုက်စို့ဤသောပြုရာဤသောပြုရာမြတ်ပုံညကြောင့်မြတ်ပုံညကြောင့်အဝထိုးထိုးအဝထိုးထိုးနောက်အဟောဝင်နောက်အဟောဝင်ငါကိုကြောင့်သာငါကိုကြောင့်သာသူတို့မှလည်းယင် နပြကိုစိတ်နပြကိုစိတ်သစိစိတ်မြသစိစိတ်မြဆေးရဒုက္ခမဖြစ်ကြပါစေနဲ့မဖြစ်ကြပါစေနဲ့ဤသောပြုရာမြတ်ပုံညကြောင့်အဝထိုးထိုးနောက်အဟောဝင်ငါကိုကြောင့်သာသူတို့မှလည်းယင်နပြကိုစိတ် သစိစိတ်မြသစိစိတ်မြဆေးရဒုက္ခမဖြစ်ကြပါစေနဲ့ဤသို့ပြုရာမြတ်ပုံညကြောင့်ဘဝထိုးထိုးနောက်အဟောဝင်ငါကိုကြောင့်သာသူတို့မှလည်းယင်နပြကိုစိတ် သစိစိတ်မြဆေးရဒုက္ခမဖြစ်ကြပါစေနဲ့ဖြစ်ပါပါဘိဒါယေစုတော်ဘယ်နှမျိုးရအာမေနပါဗျာနောက်တကတမ္မ6ခုနားထောင်ဟောရှင်ရေတိကျင်ညွန်လုံးလို့ပါစုတောင်းလေးတွေရှိရင်ပြောပါဦးကျွန်တော်စုပေးပါမယ်ဆိုတော့ရေတိကြီးကနောက်တစ်စုတောင်းပါလေ အရိညေမေဝိဟာရတော်နေစေဧကဝိဟာရိနောအာဘာဓမ္မဥပ္ပစေယုံအန္တရာယကရာဘုသာဒေဝနာမိန္ဒနတ္တကိုစုရတဲ့သက်ကဟောတော်ကြမင်းအရိညေလူသူမဏိတောမျက်ကြီးထဲမှာဧကကောဘောမမိတယောက်ထီဒီဝိဟာရတော်နေသောမင်္ဂအာ ဧကကတ္တဘောမမိတယောက်ထီဒီဝိဟာရတော်နေသောမင်္ဂအာအန္တရာယကရာသူတော်ကောင်းအကျင့်ကိုအနှောက်အယှက်ပြုနိုင်ကုန်သောပရိသတ်ရေပါပြစ်နိုင်ကုန်လက်တရားအားထုတ်တဲ့လုပ်ငန်းကိုအနှောက်အယှက်ဖြစ်သောအန္တရာယကရာကမ္မထံအလုပ်ကိုအနှောက်အယှက်ပြည့်စင်နိုင်ကုန်သောဘုသာပြင်ထန်ကုန်သော အဘာရအနာယောဂါတွေမေ့ချမ်းငါသန္တာမှာဘာဘဝေဘဝမမမဖြစ်ပါရစေနဲ့တောကြီးတဲ့တယောက်ထဲနေနေတဲ့တရားကျင့်နေတဲ့ငါမှာဒီတရားကျင့်တဲ့အလောက်ကိုအနှောက်အယှက်ဖြစ်တဲ့အနာယောဂါတွေဘယ်ဘဝမမမဖြစ်ပါစေနဲ့အဲ့ဒါကတရားကျင့်တဲ့အခါချမ်းချမ်းသာသာကျင့်ဖို့ကျင့်တာကတယောက်ထဲလားအဖော်နဲ့လား ဒီအဖော်နဲ့လူတွေကတော့ဟလာဖျားနာနေလဲစေပြီးမီးอยู่အနာနှိပ်ပြီးနေပြီးမဲ့လူရှိတာကိုဗျနော်ဘောမရှိတဲ့ပုံကိုတွေကဒီစုတောင်းရတာမချမ်းမှန်ရင်အပြုစုကက်တယ်ဟုတ်တယ်မလားဘောနဲ့ဥမင်းနေမကောင်းရင်မယုသိင်းကပြုစုမှာတို့နေမကောင်းရင်တော့ကြောက်ခဲ့အဲဒါကြောင့်အရေညေတို့အကြီးသမအေကကတတရားထီဒီဝိရာတော်နေသောမင်္ဂအာဘာရာနာယောဂါတို့သည် အန္တရာယကရာဘုသာကမ္မတံအလုပ်ကိုပြင်းထန်စွာနှောက်ချက်ပြည့်စင်နိုင်ကုန်သောအာဘာဒအနာယောဂါရီယာမေရှင်းငါသန္တာမှာမာဘဝိဘေရောမှာမဖြစ်ပြရစေနဲ့လို့သတ္တမ6ခုမြောက်သောတိစုတံကိုလည်းပဲယာစာမိတောင်းဆိုပါလေလို့ကံသောနာမဣတိကံတကောရရှင်သေကသက်ကံတရားမင်းကဝောစာ
ကရုဏာရှိသမေတ္တာအပြည့်မင်းကြတော်မူလိုက်ပါပေသည်အာရိပါရိပါရိပါရိယအနယောဂမပြည့်ပြည့်ရစီနေဉာဏ်မှန်မှန်နဲ့သာသနာတော်အကျင့်ကိုကျင့်နေရပါလို့ဤဒီစုတောင်းပါတယ်ဆရာအဲ့ဒီတရားရဲ့ဆိုတော့ အဲ့ဒီစုတော်မျိုးကိုဘုရားတို့ပြိဿတောင်းဖို့မလိုအပ်ဘူးလားဗျာမလိုပါဘူးเนาะဒါလိုအပ်ချက်ကလေးကံတောင်းဤသောပြုရဤသောပြုရမြတ်ပုံညကြောင့်မြတ်ပုံညကြောင့်ဘဝထိုးထိုးဘဝထိုးထိုးနောအဟောဝေနောအဟောဝေတကိုဒီဒီတကိုဒီဒီတောယမိကာတောယမိကာအနာကင်းကွာအနာကင်းကွာဇမ္မာစွာဖြင့်ဇမ္မာစွာဖြင့်တောယသိက္ခာ သာသနာသာသနာကောင်းစွာအားထုတ်နိုင်ရပါလို့ဤသာသနာပါဘုရားဘာလို့ဤသောပြုရာဤသောပြုရာမြတ်ပုံညကြောင့်မြတ်ပုံညကြောင့်ဘဝထိုးထိုးဘဝထိုးထိုးနောအဟောဝေနောအဟောဝေတကိုရီရီတကိုရီရီသောယမိကာအနာကင်းကွာအနာကင်းကွာဇမ္မာစွာဖြင့်ဇမ္မာစွာဖြင့်သောယသိက္ခာ သာသနာကောင်းစွာအားထုတ်နိုင်ရပါလို့ဤသို့ပြုရမြတ်ပုံညကြောင့်ဘဝထိုးထိုးနောအဟောဝေတကိုရီရီတောယမိကာအနာကင်းကွာဇမ္မာစွာဖြင့် သုံးရသိက္ခာသာသနာကောင်းစွာအားထုတ်နိုင်ရပါလို့ဤသာသနာပါဘုရားဆူတော်ဗန္ဓမျိုးလဲဟုတ်ပါဘုရားအဲပရိသတ်မသိလဲဘုန်းကြီးတခုအပေါ်ထည့်ထားတယ်ခုနှစ်မျိုးနံပါတ်၁ပြန်စဉ်းစားဘဝဒုရဏဟောဝေမြေကိုဒတစ်ချက်နော်ဒေါသလောင်မိနှစ်နော်အလိုကြီးလောဘ တော့နော်အတိနေဟအချက်လေးနော်မချက်လည်းရင်မုံဆိုတဲ့ဒါလေးဘုန်းကြီးအပို့ထည့်ထားတာမချစ်ဘုရားစီတဲ့လို့ထည့်ခြင်းမမုန်းဘုရားစီနဲ့ဆိုတာလေးလည်းပေါင်းမှာကောင်းပါဟုတ်ဟုတ်လားမချစ်ဘုရားစီနဲ့ဆိုလူတကာမုန်းရပါလို့ဤဆိုတဲ့စူတော်မျိုးကြီးလားလို့သံပြီးဂျမ်းဝင်သွားမှာဆိုရတယ်ဟုတ်လားဘယ်ကပညာသုတ်ကိုအလုံးပြန်ကြည့်ဒကြမင်းကဘုရားရှင်ကိုမေးဘူးတဲ့နေရာမှာ လောကကြီးဘေးရနေများတဲ့ဘာဖြစ်လို့လဲချစ်ချင်းမုန်းခြင်းကြောင့်လို့ဖြစ်တာချစ်ရင်လည်းဘေးရမယ်မုန်းရင်လည်းဘေးရချစ်ချင်းမုန်းခြင်းမကင်းသမျှအိဒါမစ္စရာမကင်းဘူးရှင်းလို့ရှိရင်မစ္စရာမုန်းလို့ရှိရင်အိဒါအဲ့ဒါအိဒါမစ္စရာမကင်းသမျှကဘာမှဘာမကင်းဘူးလဲဘေးရမကင်းဘူးအဲ့ဒါတက္ကပညာမှာဒီကြောင့်ကျိုးဆက်ဒေသနာရှိအဲ့ဒါကြောင့်ဒီမှာမချစ်ဘုရားစီနဲ့ချစ်ရင်ဘာဖြစ်လဲသောကဖြ
နဲ့ဥပါယသယင်နဲ့တလိုက်လိုက်သူလည်းပြန်ပန်းနေတာဖွဲ့မိလို့ပဲဟုတ်လားအဲ့ဒါကြောင့်ဘုန်းကြီးကသက်ကပညာသုံးမိညာပြည့်ပြီတစ်ခုထည့်ထားပေးတာကိုပေါင်းလိုက်အလုံးဒီကနေ့ဒီမှာစုတော်9ပါးရပါသုတ်တန်ဇာသာအဲဇတ်တော်ရဲ့ဇာသာမှာတော့စုတော်6မျိုးပဲဖြစ်ပါတယ်ဟုတ်လားဣမိနာပௌညကမေနဤကောင်းမှုကြောင့်ဘဝပဝေဘဝချင်းငယ်သောတမမေချံကတနာမှာကောဓမြတ်ထွက်ခြင်းဆိုတဲ့ကောဓဒေါသဒေါသသူရပန်းတို့ရဲ့ကိုယ်စိတ်တစ်ပါးချမ်းသာခြင်းကိုဖြည့်ဆည်းခြင်းဆိုတဲ့ဒီဒေါသလောဘအလိုရမဲ့ကြီးပြီးတော့တမဲ့ခြင်းဆိုတဲ့ဒီလောဘချေခြင်းဆိုတဲ့တိလိဟမုန်းခြင်းဆိုတဲ့အပ္ပိယအဲ့ဒီတရား၅ပါးရဲ့အပြင်နောက်ပြီးတော့ပါလာသေးတယ်အဲ့ဒီတရား၅ပါးကမဖြစ်ပြစေနဲ့လို့တောင်းတာ။နောက်ပြီးတော့မံကတိဃာတိသောအကြောင်းကြောင့်ပရဒသသူတော်ဘာဤကာယောဝါကိုမှာပဲပြည့်ပြီမနံဝါစိတ်မှာပဲပြည့်အမှန်ဥပဟိညိတာဘယ်သူမှမစင်းရဲပါစေနဲ့။ငါကြောင့်သူတော်ဘာတို့ကိုရောစိတ်ရောမစင်းရဲကြပါစေနဲ့ဒီတိ6နော်။နောက်ဆုံးကြတော့မှအနာယောဂကိန့်ကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့စိတ်ဉာဏ်အရတော်မှမိခိုးပြီးတော့တယောက်တည်းသာသနာတော်အကျင့်ကိုချမ်းသာစွာကျင့်နေရပါလို့ဤဆိုတော့အလုံးစုတော်ပရိသတ်ကြီးရဲ့ခန္ဓာမျိုးဖြစ်ပါတယ်နော်အဲ့တော့ကြာစီတဲ့ကို6နဲ့စုတော်ဒီတဲ့ပါလားပါပါပါဗျာကြာမင်းကအိုးအရှင်ရေသေးစ
สุดาวนี่ต้องลงลูกจีนอยู่ไปเจ้าที่ยังต้องทำมาโอ้บาสุดาวโอ้มาเลยสุดาวเดี๋ยวเด็กก็เสียเปลี่ยนไปน้าก็อยู่อยู่ตาตาเนี่ยห้องนี่ที่เด็กจ้างก็เสียไปเด็กเส้นเด็ดเด็ดละใกล้น้าสุดลูกชิ้นเช่นเล็กกงฮะน้าจีนนี่เด็กจีนจ้าเรามาที่เด็กจ้างลำมีนี่น้าอยากเชื่อปฏิบัติมาจ้าน้าเอาเชื่อเอ็ดเอาฟิ้งลาลูกจ้า ที่เดียวจ้าเราเนี่ยมาเวสบีเราเราส่งสูตรเราเหรอเทวดาไม่ได้นั่งดูก็สูญยันเด็กก็อุตส่าห์จะไม่ไม่ใช่ไงอันที่มาว่าเราเราส่งดาวยังไม่สูตรเราเหรอดาวเชิงเด็กก็ตัวเราจะไม่มีก็ต้องเด็กก็ตัวเราจะไม่มีก็อันอันที่มาบ่เวบบ่ว่าบ่เวบ่ว่าจริงก็ตัวเดียวมา เพราะว่าเบาเวบาวจริงเงี้ยตัวเดิมมามาปฏิญาณบัติญาณเป็นดอมาติโนตัวเจ้ากูมันมีมายาสีเนี่ยเหรอลาดีเลยเจ้ากูว่าลูดีรอบยาเรบูรอตัวเจ้าด้วยจริงลุงหลงเขาบอกว่าองค์ดีดีเนี่ยจ้าบ้าจ้าบ้าจะได้ยินได้สิเนี่ยเป็นไปไม่ยากเลยจ้าเป็นเนี่ยจังเสียงที่กับตัวเจ้ามาด้วยจริงนะตรงสุดเฮ็ดตัวเจ้าเนี่ยงั้นสิกันนะกันนั่นลายเนี่ยกูลาดอตุสาดาเดียวเทขวลาละน้าวลาลูกชิ้นเจ้าละนักเรียนงั้นสังงานหน้าวันนี้งั้นสิพ่อเปล
ဲ့ဒီတော့မှအေးအဲ့လိုဆိုလို့ဟိုဟိုကိုတော်ဆက်မတောင်းနေတော့မလာတော့ဘူးဆိုပြီးတော့အဲ့ဒီတော့မှအေးခဏခဏငါလာရင်တော့ငါမိဖုရားတွေကြည့်ပြီးတော့ယတိစီကြိတ်သွားတယ်နဲ့ဗဇာပြည့်ရင်စီပေါက်ရရင်ဒုက္ခဆိုပြီးတော့ဒါကြအဲ့ဒီတွေကနေဘိုင်ဘိုင်ဆိုနှုတ်ဆက်သွားတာမလာတော့ဘူးအဲ့ဒီတွေကမလာတော့တာဂုတိမလာဘာနဲ့ပင်တယ်မလာတော့မောင်နေဦးလာသေးလာဘူးဘာနဲ့မှပင်လို့မရနော်ဒါကြအဲ့ဒီပြတာမလာတော့အဲ့ဒီတော့မှယသေးလေအေးအေးချမ်းချမ်းတရားအားထုတ်လို့ရတယ်တဲ့နော်ညစာပြန်အဲ့ဒါပြန်ပြောတာခြေသားအနန္တဒီနေရာဒီနေရာဒီလိုဖြစ်ခဲ့တာဟေးငါဘဝမှာဆိုပြီးတော့ဘုရားကဒါပြန်ပြောပြီးတော့မှအာနန္ဒငါဘုရားရဲ့ဌာနမှာခါစားလေမှာဥညိဘဝအာနန္ဒရတ္တုဇေခါတုံးငါမေခောဒေဝနာမိန်တော်နတ်တို့တနေတကြမင်းငါချက်နေတဲ့အကျင့်ကိုမယုံသင်္ကပြေးပြီးတလားစေစေမင်းမြန်တဲ့တရားမင်းဒီဣဒံဒီယခုခါမှာအနုရုဒ္ဓောညီတော်အနုရုဒ္ဓာမတေတိဟောသည့်ဖြစ်လာခဲ့ပြီတရားမင်းကအနုရုဒ္ဓဖြစ်တော်မူလာတဲ့ကံတော်နာမဣတိကံနဲ့ခေါ်တဲ့ယသိကတော့အဟမေဝါငါဘယံရှင်ကိုတော်မြတ်သည့်တန်တော်ဟောသည့်ဖြစ်လာပြီလို့ဇာတကကံနာဇာအတုပ္ပဒေသနာတော်ကိုသမောဒာနေသည်ကောင်းစွာမသွေးစုပေါင်း၍ပြတော်မူလိုက်ပါပေသတည်ဇတ်တော်ပေါင်းတဲ့အခါတရားမင်းသည်အနုရုဒ္ဓဖြစ်ပါれကန္နရှင်သေးကမြတ်စွာဘုရားဖြစ်တော်မူလာれလို့ကန္နဇတ်လူပြူလူမဲခွဲခြားတဲ့ဤကိုပေါ်ပြသောဇတ်တော်ကိုအလုံးပရိသတ်ဇတ်ပေါင်းပြီးတော့ဒီမှာဆုံးသတ်ပါပြီဗျာတရားမင်းကိုဟုတ်လားဘုသူကနင်လိုက်လေသင်လို့တရားငါဘယ်တော့မှမမြင်ခြင်းဘူးတဲ့ခဏခဏတရားမြင်နေရရင်တရားစည်းစီလူချင်းစိတ်ပေါက်သွားမှဆိုလို့ခိုင်းတရားမင်းပြန်တော့ဟိဆိုပြီးတော့ရသိနင်တယ်လို့ပဲဟောဒီလူတွေလည်းဘုန်းကြီးနင်ပါဗျာအလုံးပြန်ကြရောတဲ့ဟုတ်လားခိုင်းအလုံးဆိုဟောဤသောပြုရာမြတ်ပေါညကြောင့်ဘဝထိုထိုနောက်အဟောဝေအမြေကောဒာသောတာလောင်မီအလိုကြီးလောဘသိနေဟအချက်မချက်လျင်မုန်းအလုံးစုံသောကိလေသာဤအပြစ်တော်ဘေဘဝမာမမဖြစ်ရပါလို့ဤသို့ပြုရမြတ်ပုံညကြောင့်ဘဝထိုထိုနောက်အဟုဝဲငါကိုကြောင့်သာသူတို့မှလည်းယင်း
นะเบียโกสิกนะเบียโกสิกกะไสสิกอิมยะกะไสสิกเสยตุกขะนะเบียจะบาสิเนอีโตปิยะอีโตปิยะยะปัญญะจองยะปัญญะภวะโททุนอกอโหเวนอกอดีติต้อยะมีกาอนาเกงกวาจัมมะซอจิ ต้องอย่าไตขังบาทนากองสวอาทุ่งนัยยะบาลุอิพะยาสาธุสาธุนัยยะบาลุอิพะยาติสิตัมเมมาปุญญะตัมมะเตทนะตินิตันตินาตะเปตุกขะยันตุสนังเอฏฐะตะเมงีนอเมเมยะติตะกะเปตอเตยะโหสยางาติธรรมติสสะอัตถุปะเตทนารอโก ထုတ်ပြန်ကဟောဆိုရခြင်းနှင့်ဆက်ရှင်သောယမဟာပုံညာခြင်းဓမ္မဒါနတရားလူတိဟူသောပုံညာကရိယာကုသိုလ်တို့ကိုသေစီတံတရားလိုလောကြသည်မြို့သားမြို့သမီးများအတွက်ကြိုးစားရရှိပလန်ရပါပေပြီ။တောင်းမေဟိပိတရားချစ်ခင်စိတ်ကောင်းဝိညာဉ်သည်သင်္တော်စင်ပရိသဘောင်တို့သည်လေ။ယမဟာပုံညာအခြေဓမ္မသဝနာတရားနာကြရတဲ့ဘာဝနာပုံညာကရိယာကုသိုလ်တို့ကို သေတံကောင်းစွာမသွေစီဘူးမိကြပါပေပြီ။ဒေနတောသောစီဘူးဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ထူးကြောင့်သဗ္ဗေလူယယနအပြပြ။ပြမမကျွင်းခပင်ဥသောလုံးသောကောင်းသောသနာတရားနာပရိသတ်နေတကွာသတ္တဝါဟုနတ်လူပြမပေါင်းများစွာတို့သည်အိဋ္ဌသမေကိနောမိမိတို့လိုလားတောင်းတအားသောကောင်းကျိုးချမ်းသာအိဋ္ဌအထွေထွေจิตသည်မင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ ทุกขยันตุยะนิกาสานิพพังยะติบวะไตอังสัยสวยลั้นยวยจัญญะมามาฉันจังตาทาสิรมุจะบาเสกองตะติ